မင်္ဂလာညချမ်းပါရှင်။တောက်ကြနေည9နာရီသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျွန်မကတော့ရှီစင်ဝင်းပါရှင်။ဒီကနေ့တင်ဆက်ပေးမယ့်သတင်းတွေကတော့အမျိုးသားပညာရေးအစင်တန်းနဲ့ရေသွေးအာမခံမှုအကဲဖြတ်ရေးကော်မတီဖွဲ့စည်းလိုက်တဲ့သတင်း။ဒီနေ့ဝန်ကြီးချုပ်ကိုမဲအများဆုံးအနိုင်ရရှိတဲ့တိုင်းရင်းသားပါတီတွေကခံထားနိုင်အောင်ကြိုးပမ်းနေဆိုတဲ့သတင်း။YBS Bus ကစနစ်စတင်တာ9ရက်မြောက်နေ့ရှိလာပြီဖြစ်ပေမယ့်အဆင်မပြေမှုတွေကတော့ရှိနေသေးဖြစ်တဲ့သတင်းတွေပါဝင်တခြားစိတ်ဝင်စားဖွယ်ရာသတင်းတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ရှင်။အမျိုးသားပညာရေးအစင်တန်းနဲ့အရေးသွေးအာမခံမှုအကဲဖြတ်ရေးကော်မတီကိုအဖွဲ့ဝင်20နဲ့ဖွဲ့စည်းလိုက်ပါတယ်။အမျိုးသားပညာရေးရည်မှန်းချက်တွေအကောင့်ထဲပေါ်ဆောင်ရွက်နိုင်ဖို့အခုလ16ရက်ကဖွဲ့စည်းခဲ့တာဖြစ်ပါတယ်။ကော်မတီကဆောင်ရွက်မဲ့လုပ်ငန်းစဉ်တွေကိုပညာရေးသုတေသနဦးစီးဌာနညွှန်ကြားရေးမှူးချုပ်ဒေါက်တာခိုင်မြဲကအခုလိုပြောပါတယ်။ဒီသားပညာရေးစဉ်တန်းလို့ပြောတာကတော့ဒီစဉ်တန်းဒီစဉ်တန်းကပဲဒီသားညွှန်ကြားပညာရေးစဉ်တန်းမှာ level တွေရှိတယ်လေ။ level ကတော့ကျောင်းကျင်မှုတော့အဆင့်ဆိုတာရှိတယ်။ knowledge skill level ပေါ့။နောက်ဘူးဒီ knowledge level ပေါ့။ဒါဟို academic level ပေါ့။အဲ academic level ဆိုတာကတော့ပညာရေးအဖြစ်ပေါ့။အဲ့ဒါမှာဒီစစ်နဲ့ညီညာတယ်ဘာညာတွေသတ်မှတ်ဖို့ရှိတယ်ဒါတက်ကတူတွေရဲ့ဒါအကြီးသွေးအမခံမှုပေါ့ quality assurance ခေါ်တာပေါ့အဲ့ဒါတွေကိုစနစ်တွေကိုတူတောင်းရမယ်နောက်ဒီအကြီးသွေးအမခံမှုဖြစ်ဖို့အတွက်ဒါ quality assessment ပေါ့ဒါအကြီးသွေးခက်ပြစစ်ဆင်မှုဒီဒါလုပ်ဖို့အတွက်ဒါစနစ်တွေဆောင်ဟိုဒါချက်ပေးရမယ်နောက်စစ်ဆေးတွေလုပ်ရမယ်နောက်တက်တူတွေရဲ့အကြီးသွေးစံနှုန်းတွေကိုသတ်မှတ်ပေးရမယ်အဲ့ဒီဟာတွေကအဓိကပေါ့ဒီကော်မတီမှာစေသိပ်ပံပညာဦးစီးဌာနညွှန်ကြားမှုချုပ်ငိမ့်ဒေါက်တာမမဝင်းကဥက္ကဋ္ဌပညာရေးဝန်ကြီးဌာနအစိမ့်ပညာဦးစီးဌာနဒုတိယညွှန်ကြားမှုချုပ်ဒေါက်တာစောဝင်းကအတွင်းရေးမှူးဖြစ်ပါဝင်ပါတယ်ကော်မတီအဖွဲ့ဝင်တွေကတော့ဝန်ကြီးဌာနလေးခုရှိတက္ကသိုလ်တွေကပညာရှင်တွေအလုပ်သမားလူဝဲမှုကြီးကြပ်ရေးနှင့်ပြည်သူ့ရင်အားဝန်ကြီးဌာနပြည်ထောင်စုရာထူးဝန်အဖွဲ့မြန်မာနိုင်ငံစေးကောင်စီမြန်မာနိုင်ငံအင်ဂျင်နီယာကောင်စီနဲ့မြန်မာနိုင်ငံကုန်သည်များနဲ့စက်မှုလက်မှုလုပ်ငန်းရှင်များအသင်းချုပ်ကကျွမ်းကျင်ပညာရှင်တွေပါဝင်ပါတယ်ရှင်လာမယ့်2020အတွေ့အကြုံရောက်ပွဲမှာညွန်ပေါင်းစိုးရဖွဲ့နိုင်ဖို့ပြည်내ဝန်ကြီးချုပ်ကိုသက်ဆိုင်ရာပြည်내ရဲ့မဲအများဆုံးအနိုင်ရရှိတဲ့တိုင်းသားပါတီတွေကခံထားနိုင်အောင်ကြိုးပမ်းမယ်လို့ရခိုင်မျိုးသားပါတီဥက္ကဋ္ဌဒေါက်တာအေးမောင်ကပြောပါတယ်။မနေ့ကပြုလုပ်တဲ့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်နဲ့ကြားဖြတ်ရွေးကောက်ပွဲဝင်ပြိုင်မဲ့ကိုယ်စားလှယ်လောင်းတွေတွေ့ဆုံပွဲမှာပြောတာဖြစ်ပါတယ်။ပြီးခဲ့တဲ့2015ရွေးကောက်ပွဲမှာအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကတနိုင်ငံလုံးအတိုင်းအတာနဲ့မဲဆန္ဒနဲ့အများစုမှာအနိုင်ရရှိခဲ့ပြီးအစိုးရအဖွဲ့ဖွဲ့စည်းခွင့်ရရှိခဲ့ပါတယ်ရှင်။ YBS Bus ကစနစ်စတင်တာ9ရက်မြောက်နေ့ရှိလာပြီဖြစ်ပေမယ့်ဂီးတွေအကြအဆင်မပြေမှုတွေကတော့ရှိနေသေးဖြစ်တယ်လို့စေတနာဝန်ထမ်းအဖွဲ့ဦးဆောင်သူတူဖြစ်တဲ့တိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်ဦးနေဖုံးလက်ကပြောပါတယ်။ရှင်လိုင်းအလုံးအတွက်ရင်းစည်းကအတိအကျထုတ်ပြန်တာမရှိတာကြောင့်ရင်းစည်းကပိုတောင်းတဲ့ပြဿနာတွေရှိနေသေးဖြစ်တယ်လို့လမ်းကြောင်းအပြည့်မပြေဆွဲတာနဲ့ညဘက်ဘတ်စကားမရှိတဲ့အခက်အခဲတွေရှိနေသေးဖြစ်တယ်လို့ဦးနေဖုံးလက်ကပြောပါတယ်။ညနေပိုင်းတွေဆိုရင်တော့ပြဿနာတွေတော့ပါတယ်လို့ကားတွေကလိုင်းပြည့်မဆွဲတော့ဘူး။ပြန်ကုန်ရအောင်နော်။လမ်းတစ်ဘက်ကလည်းပြန်ကုန်ရအောင်။နောက်ပြီးတော့6ခွဲလောက်ကငါတကယ်ဆွဲရမှာ9နာရီထိဆိုတော့တကယ်ထုတ်ပြန်တာလည်းဆိုတော့9နာရီ6နာရီလောက်ဆိုရင်ထုတ်ကားတွေကတိုင်းအောင်ရပ်လိုက်တာလို့ဒါလို့လေအဲညဘက်လေးမှာတွေ့ရတယ်။အဲ့လိုတွေ့ရတယ်ကိုမြန်လိုက်ရင်ကုန်ပြည်နဲ့ပတ်သက်ပြီးမေးကြည့်ရတယ်။တို့ကကြတော့ဘာပြောပြလဲဆိုတော့ဒီ spare driver တွေကိုတို့ကနှစ်ဆိုင်ခွဲတာမဟုတ်ဘူးကွာ။ခဏကလေညထိမောင်းတဲ့ကောင်ကအဲ့လူတွေကဘယ်လိုမှမတတ်နိုင်တော့ပဲ။ဆောက်လိုက်ခွန်လိုက်တော့ကားသိမ်းနေတဲ့ပုံစံမျိုးလေးတွေဒါတို့ကမှအဲ့လိုပဲရှိတယ်။အဲ့တော့ဖြစ်လာရတော့နှစ်ဆိုင်ပေါ့နော်။မနက်ဆိုင်ကနေဆိုင်ခွဲပြီးတော့လည်းမတော့ပြေးနိုင်မဆိုတော့ပိုကောင်းတယ်ဆိုတော့တို့ကတော့ပြန်ပြရတယ်။လက်ရှိမှာရန်ကုန်တိုင်းဒေသကြီးအစိုးရနဲ့ရင်းလိုင်းပြေးဆွဲသူတွေကတန်လင်းအခြေပြုရင်းလိုင်းတွေနဲ့မြို့ပြင်ဆက်ဆက်ပတ်လိုင်းတွေမှာအပါတခြားရင်းလိုင်းတွေအားလုံးအတွက်ရင်းစည်းက200ကျပ်မပို့ဖို့သတ်မှတ်ထားသလိုမြို့ရင်းခရီးပတ်ရင်းလိုင်းတွေအတွက်ရင်းစည်းကကို100ကျပ်သာကောက်ခံဖို့သတ်မှတ်ထားပါတယ် YBS စနစ်ကိုလက်ရှိမှာရင်းစည်းရေ3000ကျော်နဲ့ပြေးဆွဲပေးနေပြီးစီးနှင်းတဲ့ခရီးသည်နဲ့ကားစီးရေမလုံလောက်တဲ့အတွက်ဘတ်စကားအစ်တွေထပ်မံဝယ်ယူဖို့စူးစမ်းနေတယ်လို့ရန်ကုန်တိုင်းဒေသကြီးဝန်ကြီးချုပ်ဦးဖြိုးမင်းသိန်းကပြောကြားထားပါရှင်ရခိုင်မဟာမုနိရုပ်ပွားတော်ဆွလွယ်တော်စွန့်ပယ်မဲ့ကိစ္စယာယီရဆိုင်ထားတယ်လို့ကောပကဖွဲ့ကတီးရပါတယ်
Rakhine Bine, Chow Tom Yoshi, Ma Muni Jawarago, Shuizan Quayude, Lung and PC Dwabi Pibime, Saluero, Sumpi Mekesane Patapi, Tabora Kola Mutu Shida Chow, Saluero Sumpi Muko, Jai Yasan Tara Pipare, Tikesane Patapi, Akula Nasa Toyama, Nangano Oara Seria Siarone, Yoga Lumu Puesire, Tita Can Pidure, Sune Mure Pilot P, Sumpia Tomelo, Chow Tom Yu Lumu Puesima, Koso Wing Up Yoware, Rakhine Bine, Chow Tom Yoneshi, Ma Yamuni Piajigo, Shemu. ดังพิเศษโบชาวบ้านออกมากระลุทาร์เรชวยใจหน่วยโกอากุลาสันยากาซาเต็งควายุเกราพิบีสักคนเดียวมาปีสี่เกวาร์เรดีดเร่งโกดเร่งเจ้าเมียเวกาปีปูทาวาร์เรชิง เฮ้ยบาร์เรดีนี่เต็งสับปีเมนายเงินกาดเร่งหน่วยโกเมียสูมงกาเต็งสับปีตัวมาเว็บเชปาร์เรชิง Samsung กลุ่มนี้ก็เลือกซื้อโน้ตเซเว่นสมาร์ทโฟนนี้อัปปูลมีมีหลายอย่างเช่นเจ้าหญิงของคุณลานิทบียนตัวเมสูเรตินซาชิเวตินีบ่าวเองซึ่งวันจันทร์นี้ก็เตรียมสับปีตัวมาเว็บที่บาร์เรย์เมื่อการยุ่งกับการตำราตอนนั้นทรานเนตด้วยส่งนายโมด้วยเมื่อการนายงงูแต่นายทำอย่างยังทรงตัวอย่างผู้ซีเจนีเดลูจะเป็นวันที่เจ้าเชิญสู่อาบิกาที่กินมาเปรียวบาร์เรย์ มิสเตอร์ทรานย์ตำรวจตัดแต่งด้วยมาเลยนายงานชาวนายงานชายเนี่ยลงจากเย็นมือวาระหรือฮะมาจ้างเลยไปที่ชินีมาพิบีสั่งเสียงกูต้องมีต่อมาพิเดลุจะเป็นวันที่เจ้าอาบิกาสุวารีทรานย์เมริกันปฐมอุตสาหกรรมมือวาระก็อาชาติดาวปอทาร์เรมริกันเย็นมือวาระปอแต่ยังมุชิลามาโกสวยงามจังจะเป็นวันที่เจ้ากับทรานย์งูมีน้องด้วยส่งเจนับพิเดลุต้องตั้งมือเรื่องชินีวารีจะเป็นวันที่เจ้าอาบิฮะนูเวนบาลารุงะ ให้ดีซีเวดคู่กูตัวยาวตรงยูอัลส์มิวกูวิญญาณปีทรานเนตด้วยส่งเงินบุบารีเอราจังอาบิฮะเมริกันช่วยกับเว็บปีนอัลทรานเนตด้วยส่งเงินปัจจุบันนี้นายเงี้ยจีเกตอุปถัมภ์เลยลูกอีพีดีมาพบยานทาวาริเช่กลาซีโน่เซเว่นสมาร์ทโฟนนี้อัปปูลมีมีหลายอย่างเช่นจ้าวยิงโอ้อาคุลันนัสต์ตรงยันนี่มาทบยันตัวเมลูซัมซุงกุมนี้กับเยาวาริที่ทบยันจากโอ้กุมนี้เว็บไซต์ด้วยมาแต่ยุคอิงเล่กูรีอัลพาดาสการีเนตทบยันตัวมาว่า กลาซีโน่เซเว่นสมาร์ทโฟนนี้มีหลายจุดมุ่งหมายค่ะก็ว่าจีจงสมาร์ทโฟนทั่วโลกเด็กซัมซุงก็มีด้วยจีมาเลทุนได้ใช้คู่พิเศษไว้โน่เซเว่นสมาร์ทโฟนนี้ฮะปุ่นลงเก็บมีหลายมุมเพื่อป้อนสู่เรตเรนด้วยอันนี้อาจจะทบทวนเก็บวินาทีซัมซุงก็โฟนนี้กูเปลี่ยนเลตินอยู่เก็บวิทั่วโลกมุ่งจะใช้เงินไว้ก็ในอุกาโร่โน่เซเว่นโฟนช่วยปัตริลีมาทั่วโลกมุ่งไปใช้ยาไม่ยืนเงี้ยชี้เกลือกูมีก็ทบทวนเงินไปไหม เราไปมาเราที่เจ้าตัวนาริฮะสำหรับเจ้าพี่ป้อนเกล้าเจ้าสิ่งก่อการนี้เจ้าเลตินไรยาเรชินีที่เชลากีวารีที่รู้สิ่งก่อเทกันนี้เจ้าเลตินไรยาเรตัมบูฮะเมริกันดอลลาร์งาปีเลียนทัพเนชีเดลูเอพิดริมาพบเจ้าทาวาริเช่อีรันนายเงี้ยที่ฮิรันยูโรมาทำไมเหมือนทัพเนี่ยสาวอุตคุดด้วยมีลำหูพี่ป้อนเจ้ามีแต่ตัวมาต้องใจทัพเนตีส่งตัวในลุติยาวารีที่ตัวนี้งูตัวนี้นับเต็มใจลุงาปีปูทาวาริเช่เข้าไปเช่น ที่ฮิรามิโรย์ทำไมเหมือนถึงแก่สาวผิดเดพลัสโกสาวมามันนี่มันอะไรงะมีลามูพิบวากเกบารีมีลามูพิบวาบินาสาวผิวจางเกล้าจ้ามีดัดมาต้องใจทำเนตีส่งเกล้าลูกมิโรวิงะพิบวารีมีลามูโกยังตะโพมีดัดมาเรียบบ่าวเองลูนยาลูกะจูบังเกจับีมีดัดมาต้องใจจ่อพิษส่งเนื้อเจ็บเจ้าลูกมีดัดฐานะพิบวิสุกุนชิตุกะพิบวารี ทั้งยาชีตุการ์โรคนเสจอชีเดลุสวาเรกเกษตรเพื่อริกาเปียซิริจาตัดสินใจยืนดูเรโกนั่งขังคุรินเนไล่ไล่ชาพุนีเดลุเอฟบิดเรมาพบยาทาบาร์เร อิรันตมระฮัสซันรูฮานีกาดีพีเอ็นเนปตะบีสงสารสิเซโบปีเดียวันยีโกตาวินเปียเคบาร์เร ถ้าเป็นแต่ยังยังชีดูเรโก้ก็ยุติสายกุตาไปจากวันนี้นี่น่าจะเรื่องชัดเจนไปว่ากันเลยตำราโรฮานิกาปีเดียวันนี้ท่านาโก้เปียจากเกบาร์เร่อะคุณมีลามูพิบีเปียจากเกเรสาวูโก้อิรันมาในทางเกเรจูลุมโยลงงานเช่นเดียวกันที่สาวเคราพิบาร์เร่ทางก็ชาวสันนักคุณเนกาที่สาวพิซิเกเรเอริสาวูฮะแต่เชิงอาที่ฮิรามิโอมาเมียนซงพิเคปีเซเวสันดาร์เรเนอเทจูลงงานในชีเรโลเอฟบีเดเรมาพบยาทาวาร์เร่เช่น เม็กซิโกมุ่ยยาซาจูอาควินเอชาโบกุสมาโกอเมริกันนายงานซีเลือกจ้างไปไล่ปีลุติยาวาร์เรดิเดรินโกดิเรนเอาเชมามุกาเต็นซาปีตัวมาพิบาร์เรชเช่เอาไว้กันไหมน้ำมันซูเนจูจาร์เรเม็กซิโกมุ่ยยาซาจูอาควินเอชาโบกุสมาโกอเมริกันนายงานซีเลือกจ้างไล่ปีลุ
မက္ကဆီကိုအစိုးရကထုတ်ပြန်လိုက်ပါတယ်။ကုစမာကမက္ကဆီကိုနိုင်ငံ Ciudad Juárez မြို့ကနေနယူးယောက်မြို့ကိုရောက်ရှိလာပြီးလို့မနေ့ကထုတ်ပြန်လိုက်တာပါ။မစ္စတာကုစမာကအမေရိကန်နိုင်ငံထဲကိုမေးရစေးဝါအများပြားတရားမဝင်ကူးတန်းရောင်းဝယ်မှုနဲ့အမေရိကန်အကြီးထောင်မှထောင်ဒဏ်တော်တဲ့ကြုံချမှတ်ခံရနိုင်ခြေရှိတယ်လို့လည်းဆိုပါတယ်။စီနာလိုအမွေရဲ့ကိုင်းကောင်းဆောင်ကုစမန်ကိုကယ်လီဖိုးနီးယားနဲ့တက်ဆက်အာနာပိုင်တွေကလွှဲပြောင်းပေးဖို့တောင်းဆိုထားပါတယ်။ဒီကနေ့နှစ်ကကုစမန်ကိုတက်ဆက်ပြည်နယ်အပါဆိုမြို့နေဆန်နီစီယူတက်ဟောရက်စ်မြို့အချင်းတောင်ကိုပို့ဆောင်ခဲ့ပေမဲ့အမေရိကန်နိုင်ငံစီလွှဲပြောင်းပေးခြင်းမရှိဘူးလို့ဆိုပါတယ်။မစ္စတာကုစမန်အနေနဲ့မက္ကဆီကိုနိုင်ငံထဲမှာသာအချင်းချခံရဖို့တရားရုံးကိုအယူခံဝင်ခဲ့ပေမဲ့ပယ်ချခံခဲ့ရပါတယ်။ဒါပြင်သူဟာမက္ကဆီကိုနိုင်ငံရဲ့လုံခြုံရေးတင်းကျပ်တဲ့အချင်းထောင်တစ်ခုမှာထောင်ပေါက်ထွက်ပြေးခဲ့ပြီးပြီးခဲ့တဲ့နှစ်မှာပြန်လည်ဖမ်းဆီးရမိကြတဲ့ကတင်းတင်းကြပ်ကြပ်စောင့်ကြည့်ခံရသူဖြစ်တယ်လို့လည်း AP သတင်းဌာနမှဖော်ပြထားပါရခင်ဗျာ။ကမ်ဘီယာသမရရွေးကောက်ပွဲမှာအနိုင်ရတဲ့အတိုက်ခံခေါင်းဆောင်အဒန်မာဘာရိုကိုထောက်ခံတဲ့အနေနဲ့စီနီဂေါစစ်တပ်တွေဟာကမ်ဘီယာနိုင်ငံထဲကိုဝင်ရောက်လာပါတယ်။လက်ရှိသမရရာရာဂျမေးဟာရွေးကောက်ပွဲရှုံးနေခဲ့ပေမဲ့ယာရုကစင်မေမှုညှင်းဆန်နေတဲ့အတွက်စစ်ရေးအရအရေးယူဖို့စီနီဂေါတပ်ဖွဲ့တွေဝင်ရောက်လာခဲ့တာပါ။နိုင်ဂျီးရီးယားနိုင်ငံကလည်းဂျမေးကိုစစ်ရေးအရအရေးယူဖို့အသင့်ဖြစ်နေပြီလို့ပြောကြားလိုက်ပါတယ်။အတိုက်ခံကောင်းဆောင်ဘာရိုဟာမနေ့ကစီနီဂေါနိုင်ငံမြို့တော်ဒက်ကာကဂမ်ဘီယာတန်ယုံမှာတန်းသစ္စာချိန်ဆခဲ့တယ်လို့သိရပါတယ်။ဘာရိုရဲ့တန်းသစ္စာချိန်ဆမှုကိုနိုင်ငံတကာကအသိအမှတ်ပြုလိုက်ပါတယ်။အနောက်အာဖရိကနိုင်ငံများအဖွဲ့ ECOWAS ကသမရချမေးအနေနဲ့ယာရုကစင်မပေးဘူးဆိုရင်အင်အားသုံးဖယ်ရှားသွားမှာဖြစ်တယ်လို့ရသတမ်းပေးလိုက်ပါတယ်။ကုလလုံခြုံရေးကောင်စီကတော့ဂမ်ဘီယာပြည်ထနာကိုနိုင်ငံရေးနည်းနဲ့ပထမဆုံးဖြေရှားဖို့အလေးနဲ့တိုက်တွန်းထားတယ်လို့ AP သတင်းမှာဖော်ပြထားပါတယ်ရှင်။ဆက်လက်ပြီးအားစားသတင်းတွေကိုရွှေစင်ဝင်းကတင်ဆက်ပေးပါလားရှင်။ဟုတ်ပါတယ်။အားကစားသတင်းတွေဘယ်မှာရောအာဖရိကဘလကွာတာဖိုင်နယ်ဆင်ကိုတက်ရောက်သွားတဲ့စီနီဂေါအသင်းပါရက်ကိုအသင်းရဲ့ WhatsApp group chat ထဲကနေထုတ်ပြလိုက်တဲ့ WhatsApp အသင်းရဲ့သတင်းတွေပါဝင်တခြားစိတ်ဝင်စားဖွယ်ရာအားကစားသတင်းတွေကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ရှင်စီနီဂေါလက်ရွေးစင်သင်ဟာအာဖရိကဘလပြိုင်ပွဲမှာကွာတာဖိုင်နယ်အဆင့်ကိုတက်ရောက်သွားပြီလို့သိရပါတယ်ဒီသတင်းကိုတော့သတင်းတောက်ညမင်းထွန်းကတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်ဟုတ်ပါတယ်ဒီနေ့မနေ့စောပိုင်းကရှင်ပြန်ခဲ့တဲ့အာဖရိကဘလပြိုင်ပွဲအုပ်စုခါခွေမှာစီနီဂေါတင်ကဇင်ဘာဝေအသင်းကိုနှုတ်ကပြနဲ့နိုင်ရပြီးကွာတာဖိုင်နယ်ကိုရောက်ရှိသွားပါတယ်။စီနီဂေါတင်ဟာအခုနှစ်အာဖရိကဘလပြိုင်ပွဲမှာကွာတာဖိုင်နယ်အဆင့်ကိုရောက်ရှိသွားတဲ့ပထမအဦးဆုံးအသင်းလည်းဖြစ်ပါတယ်။ဒါအပြင်လယ်ရွေးစင်အသင်းရဲ့တမိုင်းမှာလည်း10နှစ်ကျော်အတွင်းပထမအဦးဆုံးအချိန်ဖြစ်အာဖရိကဘလကွာတာဖိုင်နယ်အဆင့်ကိုရောက်ရှိခဲ့တာဖြစ်ပါတယ်။စီနီဂေါတင်တဲ့အဖွင့်ကိုလီဘာဝအသင်းတိုက်စစ်မှုမာနီကပွဲကစားချိန်9မိနစ်မှာသွင်းယူပေးခဲ့ပါတယ်။ဒုတိယကိုတော့ဒီဂူဝန်ကလပ်ဆင့်အန်ဒီနီအသင်းမှာကစားနေတဲ့ကွင်းလက်ကစားသမားဆေးဘက်ကပွဲကစားချိန်73မိနစ်မှာတွင်ယူပေးခဲ့တာပါ။စီနီဂေါအသင်းနည်းပြအာလီယူစစ်စီကတော့အခုလိုပွဲကစားချိန်ပထမပိုင်းမိနစ်တွေမှာဂိုးတွေတွင်ယူနိုင်ခဲ့တာကိုနောက်တစ်ဆင့်တက်ဖို့တေချာသွားစေခဲ့တယ်လို့ပြောပါရယ်။အခုလိုကွာတာဖိုင်နယ်အဆင့်တက်နိုင်ခဲ့တဲ့အတွက်လည်းဂုဏ်ယူကြောင်းပြောပါရယ်။စီနီဂေါအသင်းဟာအုပ်စုခါခွေနောက်ဆုံးပွဲစဉ်မှာအယ်ဂျီးရီးယားအသင်းနဲ့ရှင်ပြန်ရမှာဖြစ်ပါရယ်။အုပ်စုဒုတိယနေရာကတူနီရှားအသင်းကတော့ဇင်ဘာဝေအသင်းနဲ့ရှင်ပြန်ရမှာပါ။အယ်ဂျီးရီးယားအသင်းဟာပြိုင်ပွဲမတိုင်ခင်ကရေပန်းစားနေတဲ့အသင်းဖြစ်ပေမဲ့ဒီနေ့မနေ့ပိုင်းမှာတူနီရှားအသင်းကိုရှုံးနေပြီးတဲ့နောက်ပြိုင်ပွဲကနေစောစောစီတက်ခွာရတော့မယ့်အနေအထားမှာရှိနေတယ်လို့ Channel New Asia သတင်းမှာဖော်ပြထားပါရခင်ဗျာ WhatsApp အသင်းဟာကွင်းနဲ့ကစားသမားပါရက်ကိုအသင်းရဲ့ WhatsApp group chat ထဲကနေထုတ်ပြစ်လိုက်တယ်လို့ Sport Mo သတင်းမှာဖော်ပြထားပါတယ်အသက်29နှစ်အရွယ်ပါရက်ဟာပြင်သစ် club Marseille အသင်းကိုပြောင်းရွှေ့ဖို့ကြိုးပမ်းနေပြီး WhatsApp အသင်းမှာကစားဖို့ငင်းပယ်နေချိန်မှာအခုလိုသတင်းတွေထွက်ပေါ်လာခဲ့ပါတယ်WhatsApp အသင်းနဲ့နှိစက်တဲ့သတင်းရင်းမြစ်တစ်ခုကတော့ WhatsApp အသင်းရဲ့ကွင်းလက်ကစားသမား Mark Noble နဲ့နောက်ခံကစားသမား James Collins တို့ကပါရက်ဟာအသင်းရဲ့ကစားသမားတဦးအဖြစ်မှတ်ယူလို့မရတော့ကြောင်းနှုတ်ဆက်ကြောင်းအဆရှိသဖြင့် group chat ထဲမှာ message တွေရေးသားခဲ့ကြတယ်လို့ဆိုပါတယ်အိမ်နောက်မှာတော့အသင်းရဲ့ WhatsApp group chat ကိုစတင်ဖွဲ့စည်းခဲ့တဲ့ကွင်းနယ်ကစားသမား Pedro Obian ကပါရက်ကို group chat ထဲကဖိတ်ရှားလိုက်တယ်လို့ဆိုပါတယ်။ပါရက်ရဲ့အသင်းပြောင်းရွှေ့ဖို့အပြုအမူတွေဟာတခြားအသင်းသားတွေကိုစိတ်နှောက်ယှက်ဖြစ်စေခဲ့တယ်လို့လည်းအမည်မဖော်လိုတဲ့သတင်းရင်းမြစ်တစ်ခုကပြောပါတယ်။ WhatsApp အသင်းဟာပါရက်ရဲ့အပြောင်းရွှေ့နဲ့ပတ်သက်ပြီး Marseille အသင်းရဲ့ကမ်းလှမ်းချက်ကိုနှစ်ကြိမ်တိတိပယ်ချခဲ့မှုပါတယ်။လောလောဆယ်မှာတော့ပါရက်ရဲ့ပြောင်းရွှေ့ခြင်းကိုပေါင်29တန်သတ်မှတ်ထားတယ်လို့လည်းသိရပါဗျာရှင်။မ
မြန်မာနိုင်ငံဘောလုံးအဖွဲ့ချုပ်ကထဦးဇော်စောဟာအာဆီယံဖူဆယ်ချန်ပီယံရှစ်ပြိုင်ပွဲတွားရောက်ရှင်ပြိုင်မဲ့မြန်မာလေရွေးစင်အမျိုးသားဖူဆယ်အသင်းနဲ့တွေ့ဆုံပြီးရလက်ကောင်းရရှိဖို့အတွက်အကောင်းဆုံးရှင်ပြိုင်သွားဖို့မှာကြားခဲ့ပါတယ်မြန်မာလေရွေးစင်ဖူဆယ်အသင်းဟာ2016အာဆီယံဖူဆယ်ချန်ပီယံရှစ်ပြိုင်ပွဲအုပ်စုခါခွဲမှာအင်ဒိုနီးရှား၊မလေးရှား၊လာအိုအသင်းတွေနဲ့ကြာရောက်နေပါတယ်။ဒီပြိုင်ပွဲကိုပြီးခဲ့တဲ့နှစ်အတွင်းထိုင်းနိုင်ငံမှာကျင်းပဖို့စီစဉ်ခဲ့ပေမယ့်ထိုင်းဘီယင်ဘူမီပေါ်နဲ့ရွာဆန်းခဲ့တဲ့အတွက်ပွဲကိုရွှေ့ဆိုင်းခဲ့ရပြီးအခုနှစ်ဇန်နဝါရီလ23ရက်နေ့ကနေ29ရက်နေ့ထိဗန်ကောက်မြို့မှာကျင်းပဖို့ပြန်လည်စီစဉ်ခဲ့တာဖြစ်ပါတယ်။အုပ်စုကကြီးမှာအင်ရှင်ထိုင်း၊ဘရူနိုင်း၊တီမောတို့တအုပ်စုတွေကြာရောက်နေပါတယ်။မြန်မာအသင်းဟာ23ရက်နေ့မှာလာအို24ရက်နေ့မှာအင်ဒိုနီးရှားနဲ့25ရက်နေ့မှာမလေးရှားအသင်းတွေနဲ့ရှင်ပြိုင်ရမှာဖြစ်ပါတယ်မြန်မာလေရွေးစင်ဖူဆယ်အသင်းဟာမနက်ဖြန်မနက်ပိုင်းမှာဘန်ကောက်မြို့ကိုထွက်ခွာမှာဖြစ်တယ်လို့သိရပါတယ်ရှင်ရီယယ်အသင်းတိုက်စစ်မူအောင်ရော်ဘင်ဟိုကိုကိုလံပီယာအသင်းနဲ့ကစားမယ်ချစ်ချီချီစံပွဲအတွက်ဘရာဇီးအသင်းရဲ့လူစင်းမှာနှစ်ပေါင်းများစွာကြာမှပထမဆုံးအကြိမ်ပြန်လည်ခေါ်ယူလိုက်ပါတယ်ဒီသတင်းကိုသတင်းတောက်ညမင်းထွန်းကတင်ဆက်ပေးတော့မှာဖြစ်ပါတယ်ရှင်ဟုတ်ပါတယ်။တလက်ဒီကိုမင်းနေယိုအသင်းမှာကစားနေတဲ့ရော်ဘင်ဟိုဘရာဇီးအသင်းကကိုလံဘီယာအသင်းနဲ့ကစားမဲ့ချစ်ချီချီစံပွဲတွေခေါ်ယူလိုက်ပါတယ်။ဒီပွဲစဉ်ဟာကိုလံဘီယာနိုင်ငံမှာလေရင်ပြတ်ချပြီးတည်ဆုံးခဲ့တဲ့ချာပီကိုယန်စီအသင်းတွေအားတွေရဲ့မိသားစုဝင်တွေအတွက်ရန်ပုံငွေပွဲစဉ်တစ်ပွဲလည်းဖြစ်ပါတယ်။ဘရာဇီးအသင်းဟာဒီပွဲအတွက်ရော်ဘင်ဟိုပြင်ဖလာမေကိုအသင်းရဲ့ကစားသမားဒီအိုနဲ့ပါမီရဲ့တိုက်စင်မှုဒူဒူတို့ကိုလည်းခေါ်ယူခဲ့ပါတယ်။သူ့ရဲ့မွေးနေ့မှာဘရာဇီးအသင်းအတွက်ကစားခွင့်ရတာဟာကြီးမားတဲ့လက်ဆောင်ကြီးမားတဲ့ဂိုဝင်မှုတစ်ခုရလိုက်တယ်လို့ပဲလို့ရော်ဘင်ဟိုကသူ့ရဲ့ Twitter မှာရေးသားခဲ့ပါတယ်။ဒီဘက်ကိုအခုလ25ရက် Rio de Janeiro မှာရှင်ပြိုင်မှာဖြစ်ပါတယ်။ဘရာဇီးနီးပြတိုင်တီကတော့ကိုလံဘီယာနဲ့ပွဲအတွက်ဥရောပအခြေစိုက်ဘရာဇီးကစားသမားတွေကိုမခေါ်ယူဖို့သဘောတူညီမှုရယူထားတယ်လို့ဆိုပါတယ်။ဒီလေရင်ပြကြမှုမှာချာပီကိုဝန်စီအသင်းသားတွေနဲ့ဝန်ထမ်းတွေပါဝင်လူပေါင်း80ကျော်တည်ဆုံးခဲ့ပြီး6ဦးသာအသက်ရှင်ကျန်ရခဲ့ပါတယ်။ဘရာဇီးသင်းဟာဒီဘက်အတွက်နာမည်ကြီးကစားသမားတွေဖြစ်တဲ့ Grêmio ကလူအန်နဲ့ Wallis ၊ဂိုးသမားဝီပါဒန်ဘက်စကိုတကားမှနောက်ခံလူအန်တို့ကိုခေါ်ယူထားပါတယ်။ချာဘီကိုဟန်စီတင်ဟာလင်းပြတ်ကြပြီးနောက်ပထမဆုံးပြိုင်ပွဲဖြစ်ဂျွိုင်းဘယ်လီအသင်းနဲ့ဒေတာဆိုင်ရာလီပွဲစဉ်ရှင်ပြိုင်ရမှာဖြစ်တယ်လို့ Channel News အစီအစဉ်တွေမှာဖော်ပြထားပါတယ်ခင်ဗျာအခုဆက်လက်ပြီးအနှစ်ချုပ်သတင်းအစီအစဉ်ကိုတင်ဆက်ပေးပါတော့မယ်အခုတင်ဆက်ပေးမယ့်အနှစ်ချုပ်အစီအစဉ်ကတော့2016ခုနှစ်အတွင်းထူးခြားတဲ့ကျန်းမာရေးဆိုင်ရာသတင်းတွေဖြစ်ပါတယ်ဒီအစီအစဉ်ကိုရဲထက်ကျော်နဲ့ဟန်ဒီစင်တို့ကပြန်လည်စူးစီးတင်ဆက်ပေးလိုက်ပါတယ်ရှင်ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာ2016ခုနှစ်အတွင်းမြန်မာနိုင်ငံတဝက်မှာဖြစ်ပွားခဲ့တဲ့ကျန်းမာရေးသတင်းတွေကိုစူးစီးပြီးတော့တင်ဆက်ပေးသွားတော့မှာဖြစ်ပါတယ်ကျွန်တော်ကတော့ရဲထက်ကျော်ပါကျွန်မကတော့ဟန်နီစင်ပါကဲပထမဆုံးပဲသတင်းနဲ့အရင်ဆုံးအစားပြုကြမလဲဟုတ်ကဲ့ပါပထမဆုံးအနေနဲ့တင်ဆက်ပေးချင်တာကတော့ကျန်းမာရေးဆောက်ရှောက်မှုတွေအလံဝေးခဲ့တာကြောင့်အဆုလိုက်အပြုံလိုက်ဝက်သက်ယောဂါဖြစ်ပွားပြီးတော့တိုက်စုံးမှုတွေဖြစ်ပွားခဲ့ရတဲ့နာဂကိုပိုင်အုပ်ချုပ်ခွင့်ရဒေသအကြောင်းလေးနဲ့ပထမဆုံးတင်ဆက်ပေးချင်ပါတယ်ဟုတ်ကဲ့ပြောပြပေးပါအောင်ရှင်ဟုတ်ကဲ့ပါအဲ့ဒါကတော့ဒီပြီးခဲ့တဲ့2016ခုနှစ်နှစ်လယ်ပိုင်းလောက်ကစကိုင်းတိုင်းဒေသကြီးနာဂကိုပိုင်အုပ်ချုပ်ခွင့်ရဒေသလဟဲမြို့နယ်ထန်ခေါ်လမ်းမကြေးရွာနဲ့နန်းရုံမြို့နယ်ကကြေးရွာတွေမှာအဆုလိုက်အပြုံလိုက်ဝက်သက်ယောဂါဖြစ်ပွားပြီးတော့လူပေါင်း80ဝန်းကျင်ကတိုက်စုံးခဲ့ရတာပါဘာယောဂါမှအတိအကျမသိခင်တော့ဆိုရင်ဒီယောဂါလက္ခဏာတွေကတော့ချောင်းဆိုးတာတွေသွေးအံ့တာတွေနောက်ပြီးတော့နှာခေါင်းသွေးယူတာတွေဖြစ်မဲ့ချောင်းအဆက်မပြတ်ဆိုပြီးတော့နောက်ဆုံးမှအသက်ရှူကျက်ပြီးတော့တိုက်စုံးနေသည့်ဖြစ်ခဲ့ရတာပါအထူးသဖြင့်ကလေးတွေမှာတော့အများဆုံးဖြစ်ခဲ့ရတာပါမိုင်ဟုတ်ကဲ့ဒါတွေကလည်းဒီအာဟာရချို့တဲ့တာရဲ့ကာကွယ်ဆေးလွှမ်းခြုံမှုအားနေတာရဲ့လမ်းမဆက်သွယ်ရေးခက်ခဲတာရဲ့နောက်ယောဂသီးရှိမှုနောက်ကျတာရဲ့ကြောင့်ဒီလောက်ထိဖြစ်သွားတယ်လို့ဆိုနိုင်နေရှင်ဟုတ်ပါရခင်ဗျဒီလိုအချက်လက်တွေကလည်းကျမကြီးဝန်ကြီးဌာနကအခုလက်ရှိလှုပ်ဆောင်နေတဲ့အားလုံးလက်လန်းမိနိုင်တဲ့ကျမကြီးစနစ်အတွက်ဆိုတာကိုဒီလိုမျိုးဖြစ်ွားတာတွေကနေပြီးတော့စိန်ခေါ်မှုတစ်ရက်အနေနဲ့ရှိနေပါတယ်ဟုတ်ကဲ့ပါဒါပေမဲ့အခုဆိုလို့ရှိရင်တော့ဒီနာဂဒေတာလေရှိလဟဲနဲ့နန်ယုံမျိုးနယ်တွေကအသက်5နှစ်အရွယ်ကလေး12,000ဝန်းကျင်ကိုစပြီးကာကွယ်ဆေးထိုးအထူးစီမံချက်တွေချပြီးတော့ထိုးနှံပေးနေပြီဆိုတော့အခြေခံကျမကြီးဆောင်ရှားမှုအတွက်ဘယ်လောက်ထိအကျိုးသက်ရောက်မလဲဆိုတာကတော့စောင့်ကြည့်ရအောင်ပါပေါ့ဟုတ်ကဲ့ပါအခုဆိုရင်တော့ဒီနာဂကိုပိုင်အုပ်ချုပ်ခွင့်ရဒေတာမှာ2016ခုနှစ်အတွင်းမှာဖြစ်ပွားခဲ့တဲ့ဝက်သက်ယောဂါကြောင့်လူပေါင်း80ဝန်းကျင်ကတိုက်စုံးခဲ့ရတာနဲ့ပတ်သက်ပြီးတင်ဆက်ပေးခဲ့တာပါနောက်ပြန်ပြီးတော့အမကဘယ်လိုမျိုးသတင်းတွေကိုတင်ဆက်ပေးအောင်ပါလဲဟုတ်ကဲ့ဟုတ်ကဲ့ရှင်တစ်ဆက်ထဲမှာပဲကူးဆက်ယောဂါတစ်မျိုးဖြစ်တဲ့ဆုံဆိုးနာယောဂါအကြောင်းကိုပြောပြပေးခြင်းပါတယ်အဲ့ဒါကတော့ပြီးခဲ့တဲ့နှစ်အတွင်းမှာဆိုလို့ရှင်ဆုံဆိုးနာယောဂါဖြစ်ပွားသူတွေရှိခဲ့သလိုတိုက်စုံးသူတွေလည်းရှိခဲ့ပါတယ်ဒီထဲမှာဆိုလို့ရှင်ပြည်သူတွေကြားပေါ်ပြီးပြန့်နှံ့ခဲ့ရတဲ့သတင်းတစ်ပုဒ်ကတော့ဒီမင်္ဂလာရုံမြို့နယ်တီလောကရက်ကွက်ကအသက်9နှစ်အရွယ်မိန်းကလေးတဦးဆုံဆိုးနာဖြစ်ပွားခဲ့တဲ့သတင်းလို့ဆိုရမှာပါအဲဘာဖြစ်လို့လဲဆိုတော့ဒီမိန်းကလေးကဆေးရုံတက်တဲ့အခါမှာဆုံဆိုးနာယောဂါကူးဆက်လွယ်တဲ့ယောဂါဖြစ်တဲ့အတွက်သူနေထိုင်ရာနေအိမ်နဲ့ဒီအနီးအနားကလူနေရာခန့်ကိုကန့်သတ်မှုတွေရှိခဲ့သလိုအနီးပတ်ဝန်းကျင်ကရွာတွေကိုလည်းခွဲခြားဆက်ဆံတာတွေရှိခဲ့ပါတယ်
အဲ့ဒီရောဂါဆိုလို့ရှိရင်တော့ယောဂမဖြစ်ပွားဘဲနဲ့ကန့်သက်ပိတ်ပင်ပြီးခွဲခြားဆက်ဆံခဲ့ရတဲ့သူတွေဟာဒီတင်ငယ်စိတ်ဖြစ်သွားတဲ့သူတွေရောဒေါသဖြစ်တဲ့သူတွေကပါဒီပြည်သူတွေကြားထဲမှာဟိုစိတ်ဝင်စားမှုရှိခဲ့တဲ့သတင်းလို့ဆိုရမှာပါရှင်။ဟုတ်ကဲ့ပါဒီစုံစုံနာယောဂဆိုရင်လည်းဒီပဒိရယာယောဂဘုရားတစ်ဆင့်ဖြစ်ပွားတဲ့ယောဂဖြစ်ပြီးရောဒီနှာချေချောင်းဆိုးယော
နောက်နိုင်ငံတွေအာရှဒေသတွေမှာသာမကမြန်မာနိုင်ငံမှာပါဖြစ်ပွားခဲ့တဲ့ဇီကာယောဂါဘူးအကြောင်းကိုပြောပြပေးချင်ပါတယ်။ဒီယောဂါဘူးဟာဘရာဇီးနိုင်ငံမှာစတင်ဖြစ်ပွားခဲ့ပြီးတော့အာရှဒေသနိုင်ငံတွေမြန်မာနိုင်ငံအိမ်ကြီးချင်းနိုင်ငံတွေမှာပါဖြစ်ပွားခဲ့ပြီးတော့အခုလိုရင်မြန်မာနိုင်ငံမှာပါဖြစ်ပွားခဲ့တာပါ။ဒီယောဂါဟာချင်းကတစ်ဆင့်ကူးစက်တာဖြစ်ပြီးတော့ရိုးရိုးတာမန်လူတွေမှာဆိုရင်တော့ဒီယောဂါဘူးဟာခန္ဓာကိုယ်ထဲမှာတစ်ပတ်လောက်ကြာခန္ဓာကိုယ်ရဲ့ကိုယ်ခံအားနဲ့သေသွားပါတယ်။ဒါပေမဲ့ဒီကိုဝင်ဆောင်မိခင်တွေမှာဒီဇီကာယောဂါဖြစ်ပွားရင်ဆိုရင်တော့ငွေလာတဲ့ကလေးမှာဆိုရင်ဦးနှောက်ကမဖွံ့ဖြိုးတဲ့ယောဂါတွေနောက်ပြီးတော့ခေါင်းသေးတဲ့ယောဂါလက္ခဏာတွေကိုတွေ့ရပါတယ်။မြန်မာနိုင်ငံမှာဆိုရင်လည်းဒီဥရောပကနေပြီးတော့မြန်မာနိုင်ငံကိုအလဲလာရောက်တဲ့နိုင်ငံသားအမျိုးသမီးတအုပ်မှာဒီဇီကာဘိုးကိုတွေ့ရှိခဲ့ပါတယ်။ဒီအမျိုးသမီးဟာသူ့မှာဒီဇီကာယောဂါလက္ခဏာရှိတယ်လို့မသိခင်တည်းကမြန်မာနိုင်ငံရဲ့နေရာဒေသတော်တော်များများသွားရောက်ခဲ့ပါတယ်။ဇီကာယောဂါရှိရလို့ကျန်းမာရေးနဲ့အာကလာဝန်ကြီးဌာနကကြေညာချက်ထုတ်ပြန်လိုက်ပြီးလူနာရဲ့အသေးစိတ်အချက်လက်တွေကိုတော့စီမင်းစည်းကမ်းတွေအရထုတ်ပေါ်ပြောကြားခြင်းမရှိတာကိုလည်းတွေ့ရပါတယ်။ဒါကဆိုရင်လည်းဒီပြည်သူတွေကြားမှာဇီကာယောဂါနဲ့ပတ်သက်ပြီးတော့စိုးရိမ်မှုတွေမြင့်တက်တာကိုလည်းတွေ့ရပါတယ်မိုက်။ဟုတ်ကဲ့အဲ့ဒီလိုအချိန်မှာဆိုလို့ရှိရင်ဒီမြန်မာနိုင်ငံမှာကိုယ်ဝန်ဆောင်မှုရွေထားကြတဲ့သတင်းမောင်နှံတွေပေါ့နော်ဒီ6လလောက်ကိုယ်ဝန်မဆောင်ကြဖို့ကျန်းမာရေးနဲ့အကစားဝန်ကြီးဌာနကနေပြီးတော့ဒီအသီးပေးတိုက်တွန်းလိုက်တဲ့ပေါ်မှာကိုလည်းပေါ့နော်ဝေဖန်မှုတွေကလည်းတော်တော်လေးကိုထွက်ပေါ်ခဲ့ပါတယ်ရှင့်။ဟုတ်ကဲ့ပါဒီဇီကာယောဂါဆိုရင်လည်းဒီပြီးခဲ့တဲ့နှစ်ကုန်လောက်ကစပြီးတော့ဇီကာဗိုင်းရဲ့အရေးပေါ်အခြေအနေကိုရုပ်သိမ်းလိုက်ပြီးဖြစ်တယ်လို့ကမ္ဘာ့ကျန်းမာရေးအဖွဲ့ WHO ကကြေညာပြီးတော့ဆက်လက်စောင့်ကြည့်သွားမယ်လို့ပြောကြားထားပါတယ်။ဒါပေမဲ့ယောဂါဖြစ်ပွားပြီးတော့မွေးဖွားလာမယ့်ကိုယ်ဝန်ဆောင်မိခင်တွေအတွက်ကိုယ့်ရဲ့ရင်သွေးတွေမှာဆိုရင်ဒီဇီကာယောဂါလက္ခဏာရှိမရှိကတော့ဆက်လက်စောင့်ကြည့်သွားဖို့လိုအပ်ပါတယ်ခင်ဗျာ။ဟုတ်ကဲ့ပါရှင့်ပြီးခဲ့တဲ့နှစ်ထဲမှာနောက်ထပ်ဗမာထူးခြားတဲ့သတင်းတွေကိုပြောပြပေးခြင်းသေးရှင့်။ဟုတ်ကဲ့ပါအဲ့ဒါကတော့ဒီဆေးရွက်ကြီးရွက်ပစ္စည်းတွေမှာဒီကျန်းမာရေးဆိုင်ရာသတိပေးရုပ်ပုံတွေနောက်ပြီးတော့ထည့်သွင်းဖော်ပြဖို့စတင်လာတာကိုလည်းတွေ့ရပါတယ်ဆလေးစစ်ဂရက်ကွန်ရနှစ်ဆေးဘူးတွေရဲ့ဆေးရွက်ကြီးရွက်ပစ္စည်းတွေမှာကျန်းမာရေးရုပ်ပုံစာသားတွေကိုမဖြစ်မနေထည့်သွင်းရတော့မှာဖြစ်ပါတယ်မြန်မာနိုင်ငံမှာဆိုရင်လည်းဒီဆလေးနဲ့ဆေးရွက်ကြီးရွက်သုံးဆွဲသူတရားမှာဆိုရင်46ဦးကဆေးရွက်ကြီးပါတဲ့ဆလေးတွေကိုတောက်သုံးကြပြီးတော့54ဦးကတော့ဆလေးတောက်သုံးကြတယ်လို့ကျန်းမာရေးနဲ့အာကစားဝန်ကြီးဌာနရဲ့စတမ်းတွေကသိရပါတယ်အခုလိုမျိုးသတိပေးရုပ်ပုံတွေစာသားတွေဖော်ပြလာတဲ့အတွက်ဆလေးဆေးရွက်တောက်သုံးမှုပေါ်မှာဖြစ်ပေါ်လာတဲ့အကျိုးဆက်တွေကဘလောက်အတိုင်းတာဒီအထောက်ကူပြုမလဲဆိုတာကတော့ဆက်လက်စောင့်ကြည့်ရမှာပဲဖြစ်ပါတယ်မိုက်ဟုတ်ကဲ့ပါရှင့်နောက်ထပ်ပြောပြပေးခြင်းတဲ့သတင်းတစ်ပုဒ်ကတော့ဒီပြီးခဲ့တဲ့နှစ်တည်းမှာဆိုလို့ရှိရင်အစိုးရတက်ကလည်းအပြောင်းအလဲဖြစ်ခဲ့တယ်နောက်ပြီးကျန်းမာရေးကဏ္ဍမှာလည်းပေါ့ချိန်ချမှုတစ်ခုလို့ပြောရမယ်ဆေးဝါးတူထုတ်လုပ်တာတွေကိုဖန်ဆီးတာတွေနောက်သက်တမ်းလို့ဆေးဝါးတွေနဲ့ဆံမမီတဲ့ဆေးဝါးတွေရောင်းချနေတာကိုအရေးယူတိုက်ဖြတ်ခဲ့တာတွေကိုအချိန်အဟုန်မြင့်နဲ့လှုပ်ဆောင်ခဲ့တာတွေလည်းတွေ့ရပါတယ်ရှင့်ဟုတ်ကဲ့နောက်ထပ်ပြောပြပေးချင်တာကတော့ဒီ HIV ယောဂလူနာတွေနဲ့ပတ်သက်ပြီးတော့ပြောပြပေးချင်ပါတယ်။အဲ့ဒါကတော့ဒီမင်္ဂလာရုံးဒီဝေဘာဂီအင်းစိန်စေယုံက HIV လူနာတွေအတွက်ကမ္ဘာစားနေခါအစီအစဉ်နဲ့ခုခံအားကျကာလာတော်ယောဂစီမံချက်တို့ပူးပေါင်းပြီးတော့အာဟာရထောက်ပံ့ပေးနေတဲ့တရင်မှာအဲ့ဒီမှာဆိုလို့ရှိရင်အဲ့ဒီစေယုံနေရာပြင်ပလူနာတွေကိုတော့ဆန်စီစားပဲနဲ့ဒီအာဟာရမုံနဲ့ခီးစိတ်ရိတ်တွေကိုထောက်ပံ့ပေးနေတာပေါ့နော်။ဒီစီမံချက်ကာလကတော့2016ခုနှစ်အောက်တိုဘာလကနေပြီးတော့2019ခုနှစ်ဒီဇင်ဘာလအထိထောက်ပံ့သွားမယ်ဆိုတော့ယောဂရှင်တွေအတွက်တစ်ဖက်တစ်လမ်းကနေအထောက်အကူဖြစ်စေနိုင်တော့ပေါ့နော်ဝမ်းသာစရာတရင်လို့ဆိုရမှာပါရှင့်ဟုတ်ကဲ့ပါအခုလိုမျိုးဒီ HIV AIDS ရဲ့ယောဂဝေဒနာရှင်တွေတဲ့ပတ်သက်ပြီးတော့အခုလိုမျိုးအစီအစဉ်တွေကအရန်ကိုကောင်းပါတယ်နောက်ပြီးတော့ဒီ NGO တွေကလည်းဒီဆောက်ရှောက်ပေးနေတဲ့ HIV AIDS ရဲ့ဝေဒနာရှင်တွေနောက်ပြီးတော့တနိုင်တပိုင်းဆောက်ရှောက်ပေးနေတဲ့လူမျိုးကြီးဟာတွေကိုလည်းစစ်တမ်းကောက်ယူပြီးတော့အခုလိုမျိုးထောက်ပံ့ပေးမှုတွေလုပ်ပေးနိုင်မယ်ဆိုရင်တော့ဒီတက်မကပိုကောင်းမယ်လို့တော့ကျွန်တော်တို့ပြောလို့ရပါတယ်ခင်ဗျဟုတ်ပါတယ်ရှင့်နောက်ထပ်ပြောပြပေးခြင်းတဲ့တရင်ကတော့ပြီးခဲ့တဲ့နှစ်ထဲမှာဆိုလို့ရှင်အစိတ်တင့်လူနာတွေမှာဆိုလို့ရှင်အမျိုးသမီးတွေပုံမှုများပြားလာတယ်ဆိုတဲ့တဲ့ကိုပြောပြပေးခြင်းပါတယ်။အဲဒီလူနာတွေထဲမှာဆိုလို့ရှိရင်တော့အသက်20ကနေ30ကြာအမျိုးသမီးလူနာတွေအများဆုံးဖြစ်နေတယ်လို့ရန်ကုန်အထွေထွေယောဂကုဆေးရုံတည်ကြီးရဲ့မှတ်တမ်းတွေရသိခဲ့ရပါတယ်။အဲဒီလူနာတွေကိုနှစ်သိမ့်ဆွေးနွေးပေးရတာတွေလည်းရှိရလို့သိရပါတယ်။အဲနောက်ပြီးစီးပွားရေးပြဿနာထက်လူမှုရေးပြဿနာတွေကြောင့်အဲဒီလိုလှုပ်လာကြတာတွေကိုများလာတယ်လို့သိရပါတယ်။ဆေးဝါးတလွဲအသုံးပြုမှုကြောင့်အစိတ်တင်တာတွေအပြင်အစာအစိတ်တင်တာတွေနဲ့စိုက်ပျိုးရေးလုပ်ငန်းတုံတာရုဆေးရည်တွေကိုစနစ်တကျမကင်တွေတာတွေကြောင့်အစိတ်တင်တာတွေလည်းရှိခဲ့လို့သိရပါတယ်။ဒါအပြင်တချို့နေရာတွေမှာဆိုလို့ရှိရင်တော့အလူတွေနောက်မင်္ဂလာဆောင်တွေကကျွေးတဲ့အစာတွေကြောင့်အစိတ်တင်တာတွေရှိခဲ့တာကိုလည်းတွေ့ရပါတယ်ရှင့်။
ဟုတ်ကဲ့ပါမိုင်အခုလိုမျိုးဒီအစာအစိတ်အသင့်မှုတွေဖြစ်ပေါ်လာကလည်းဒီတဲ့တဲ့အစာမတဲ့တဲ့အစာတွေကိုသိထားဖို့လိုအပ်တယ်လို့ဒီအစာအစိတ်အသင့်မှုတွေဖြစ်ပေါ်လာရင်လည်းစေုံစေကံတွေကိုအမြန်သွားဖို့တော့လိုအပ်ပါတယ်နောက်ပြီးတော့ဒီစိတ်ခံစားမှုကြောင့်ဖြစ်ပွားတဲ့အစိတ်အသင့်မှုတွေဆိုရင်တော့ဒီနှစ်သိပ်ဆွေးနွေးပြောပေးတယ်လို့ခုနကပြောခဲ့တဲ့အထက်မှလည်းပါသွားတယ်ပေါ့ဒီအကြောင်းအမျိုးမျိုးကြောင့်ဒီစိတ်ထိခိုက်ခံစားလို့ရတဲ့လူတွေကိုနှစ်သိပ်ဆွေးနွေးပေးတာတွေကိုဒီ NGO အဖွဲ့အစည်းတွေကလက်ရှိမှာလှုပ်ဆောင်နေတယ်လို့ဒီ Christian Kalyana Yuva အသင်း YMCA ကလည်းနှစ်သိပ်ဆွေးနွေးရေးစင်တာကိုပြီးခဲ့တဲ့နှစ်အတွင်းမြန်မာနိုင်ငံမှာပထမဆုံးအကြိမ်ဖွင့်လှစ်ပေးခဲ့ပါတယ်ဒီစင်တာမှာဆိုရင်လည်းအကြောင်းအမျိုးမျိုးကြောင့်စိတ်ဓာတ်ကျနေတဲ့လူတွေကိုနှစ်သိပ်ဆွေးနွေးပေးတာတွေလုပ်နေတယ်လို့စိတ်ဓာတ်ခွန်အားဖြည့်ပြီးတော့တစ်ဖက်တစ်လမ်းကနေအထောက်အကူပြုနိုင်မှုလမ်းမပေါ်ရောက်သွားတဲ့သူတွေလည်းအများကြီးရှိနေတယ်လို့လည်းသိရပါတယ်ခင်ဗျဟုတ်ကဲ့ပါအခုလိုမျိုးအကြောင်းမျိုးမျိုးကြောင့်စိတ်တက်ကြနေတဲ့သူတွေကိုနှစ်သိမ့်ဆွေးနွေးမှုတွေလုပ်ကြကလည်းစိတ်တက်ခွန်အားဖြစ်ပြီးတော့တစ်ဖက်တစ်လမ်းကနေအထောက်အကူပြုနိုင်ပါတယ်နောက်ပြီးတော့လမ်းကြောင်းမှန်ပေါ်ရောက်သွားတဲ့သူတွေကလည်းအများကြီးရှိတာကိုတွေ့ရတဲ့အတွက်ဒါတွေကတကယ်ကိုကြိုဆိုရမယ့်လုပ်ငန်းတွေဖြစ်တယ်လို့ပြောရမှာပါပဲရှင်ဟုတ်ကဲ့ပါခင်ဗျာနောက်ထပ်ပြောပြပြချင်တာကတော့ဒီရန်ကုန်စေုံရဲ့စေမတန်နေရဒီလေဖြတ်လူနာတွေကပြီးခဲ့တဲ့2016ခုနှစ်အတွင်းဖြစ်ပွားခဲ့တဲ့လူနာအရေးတွေက2017ခုနှစ်နဲ့နှိုင်းယှဉ်ရင်၄ဆလောက်မြပြလာခဲ့တယ်လို့ကျွန်တော်တို့သတင်းတွေကသိရပါတယ်နောက်ပြီးတော့အဲ့ဒီထဲမှာဦးနောက်သေးကျော်ပေါက်တဲ့လေဖြတ်လူနာက၄ကျော်ရှိပြီးတော့ဥနောက်သွေးကြောပိတ်လေဖြတ်လူနာကတော့1000ကျော်လောက်ရှိရလို့သိရပါတယ်။ဒါကြောင့်လေဖြတ်တာဟာအသက်အရွယ်မရေဖြစ်နိုင်တာကိုလည်းသတိပြုစေချင်တာကြောင့်ကျွန်တော်တို့ဒီအစီအစဉ်ကနေပြီးတော့ပြန်ပြီးတင်ဆက်ပေးလိုက်ပါရခင်ဗျာ။ဟုတ်ကဲ့ပါရှင်နောက်ထပ်ပြောပြပေးချင်တာတော့ဒီတငယ်ပြန်ယောဂဝေနာတွေအတွက်ပေါ့နော်အဲ့ဒါကကြတော့ဒီတငယ်ပြန်ယောဂဝေနာတွေတွေအတွက်ပေါ့နော်ဒီ YMCA ကနေပြီးတော့စေကံဖွင့်လှစ်ပြီးတော့တလားကိုပေါ့နော်နှစ်ကြိမ်အခမဲ့ကုသပေးနေရဆိုတဲ့သတင်းလေးကိုလည်းပြန်ပြီးပြောပြပေးချင်ပါတယ်အဲ့ဒါကတော့ဒီတငယ်ပြန်ဝေဒနာရှင်တွေအတွက်ပေါ့နော်လာစဉ်ဒုတိယဘက်အင်္ဂါနေ့နဲ့စတုတ္ထဘက်အင်္ဂါနေ့တွေမှာအုံနောက်ထုကုဆီယဝင်အဖွဲ့တွေက YMCA ရုံးမဟာဗန္ဓုလလမ်းပို့တထောင်မြို့နယ်မှာနေ့လယ်2နာရီကနေ4နာရီအထိကုသပေးနေရဆိုတဲ့သတင်းကိုပဲပြန်ပြောပြပေးချင်တာပါကျမတို့အနည်းစီစဉ်ကနေအခုလိုပြန်ပြောပြပေးတဲ့အတွက်ပြည်သူတွေကြားမှာပေါ့နော်ဒီထက်မှန်သိရှိသွားမယ်လို့လည်းမျှော်လင့်ပါတယ်ရှင်ဟုတ်ကဲ့ပါအခုဆိုရင်တော့ကျွန်တော်တို့နေရောက်ကနေပြီးတော့2016ခုနှစ်တွင်မှာဖြစ်ပွားခဲ့တဲ့ကျန်းမာရေးသတင်းနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုစူးစီးပြီးတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်အခုလိုမျိုးအချိန်ပေးပြီးကြည့်ရှုခဲ့ကြတဲ့ပရိသတ်များအားလုံးကိုလည်းအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာနေ့တက်မှာပရိသတ်များအားလုံးယောဂဗျာကင်းဝေးပြီးကျန်းမာရှင်လန်းကြပါသေးရှင်ဒီကနေ့ည10နာရီမှာလေသတင်းစီစဉ်သစ်တွေကိုဆက်လက်ထုတ်လွှင့်တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ပရိသတ်များအားလုံးရှင်လန်းချမ်းမြေ့ကြပါစေရှင်